بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم <coughs> إنك حميد مجيد اللهم آمين أما بعد تشكين ليزا يدي أدمي باميا يكو مانا كميا السلام عليكم ورحمة الله وبركاته الحمد لله رب العالمين وزابت ما تنرو تجمي ميرو مرو تنزين العبادة 카오ကုဝေမှုခံ耐တော်မူတော့အလ္လာဟူအရှင်မြတ်အချီးမွှောတောပနာခြေသူပြုရှင်ကိုယုံဆိုပါတယ်အ ల్ ဟမ်ဒူလီလ္လာ ह ရှင်မြတ်ကကျွန်တော်တို့ကိုဒီတွေ့လို့မရတဲ့စီးစိမ်များစွာကိုချီးမြှင့်ပေးရတော်မူခဲ့ပါတယ်သူဒီတွေ့လို့မရတဲ့စီးစိမ်များထဲမှာဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့တောလာဖို့လေအီလ်မီသိပညာအကျိုးရှိတဲ့သိပညာကိုသင်ယူလေ့လာခြင်းဖြစ်ပါတယ်အ ల్ ဟမ်ဒူလီလ္လာ ह အဲ့တော့ဒီနေ့ကျွန်တော်တို့အင်ရှာအလာဟူတာအာလာ ကျ و و ွန်တော်တို့ဆက်ပြီးတော့လေ့လာမယ်ပါရာယက်ကတော့စီရတ်ရာဆူလီဆလ္လာလာဟူအလัยဟီဝဆัลလာမသည်။မေဆလ္လာလာဟူအလัยဟီဝဆัลလာမရဲ့အထုပ်ပတ်တိပေါ့နော်သည်။မေဆလ္လာလာဟူအလัยဟီဝဆัลလာမရဲ့အထုပ်ပတ်တိနဲ့ပတ်သက်တဲ့ပါရာယက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆက်လဲပြီးတော့လေ့လာနေတာကတော့မူလာတန်းအစင်ပစ္စမတန်းရဲ့အတွဲတိပေါ့နော်ဒီနေ့ကျွန်တော်တို့မူလာတန်းအစင်ပစ္စမတန်းရဲ့အတွဲတိ တင်ငါ i i. Ni, uh းဆဇာကနာဘခွန်ကိုကျွန်တော်တို့လေ့လာมาဖြစ်ပါတယ်တင်ငါးဆနံပါတ်9အဲ့တော့ဒီနေ့တင်ငါးဆနံပါတ်9ရဲ့အကြောင်းအရာကဘာအကြောင်းအရာ ਨੇ ပတ်သက်တယ်လဲဆိုလို့ရှိရင်ဟဒီယူဟူဆောလလောဟူအလัยဟီဝဆလ္လာမဖီလီးဒီအီးဒ်အီးဒ်နီးနေပတ်သက်တယ်တမနာမေဆောလလောဟူအလัยဟီဝဆလ္လာမရဲ့လမ်းစဉ်နဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာมาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မလေ့လာမီ ကျွန်တော်တို့ဒီနေ့390ကိုမလိလာမိအလင်ဘာဖြစ်လို့ကျွန်တော်ကနော်အဲစီရတူရဆူလဆောလလ ahu အလัยဟီဝဆလမ်အကူတမနာမရထုတ်ပတ်ဒီကိုကျွန်တော်လိလာရသလေဆိုလို့ရှိရင်ဟလာကုရ်အန်ကျွန်တော်မြေထဲမှာစူရတူအလီအမရွန်စူရနဗတ်3အာယတ်တော်37မှာအလ္လာဟ်ဟုရှီးမေကအီကေလို맹ကြတော့ငူထားပါတယ်အာအူဇူဘီလ္လာဟီမินအ ശ്ശ ိုင်တာန်အရဂျီမ် قل إن كنتم تحبون الله فاتبعوني يحببكم الله ويغفر لكم ذنوبكم والله غفور رحيم قل أي قل الله شميقا تمانو ميجي محمد صلى الله عليه وسلم قل أتين بيولا အဲ့ဒီအုံမာလူထုတွေလူသားတွေဂျင်တွေကိုပြောပြလိုက်အင်ကွန်တုံတိုဟိဘူနလ္လာဟအကေယူအဲ့တင်တို့ကအလ္လာဟ်ကိုရှင်းမဲ့ကိုချစ်ကြတယ်ဆိုလို့ရှင်ဖတဘီအူနီငါငါတမန်လို့ရဲ့လမ်းစဉ်ငါတမန်လို့မြရဲ့စွန့်နာငါတမန်လို့မြရဲ့တွွန်တင်ဆုံးမမှုလမ်းစဉ်ကိုလိုက်ကြလိုက်နာကြအဲ့ဒါတို့လိုက်နာကြမယ်ဆိုလို့ရှင်ယိုဟိဘီဘီကွန်လ္လာဟ်အလ္လာဟ်ရှင်မဲ့ကအဲ့တင်တို့ကိုချစ်တော်မူလိမ့်မယ် ဝါယ <Hayır> <het ct ati> <SA> ောဖ िर လကွန <ceux> ်ဇူနူဘကွန်တူဒမကအတင်တို့ရဲ့ပြမှုများကိုလည်းအလ္လာဟ်ရှင်ကခွင့်လုချမ်းသာပေးတော်မူအောင်ပဲဝလ္လာဟူဂါဖူရူရဟိီမ်ဆင်စီအလ္လာဟ်ရှင်မေဒီဂါဖူရူအလွန်တရားမှာခွင့်လုတနာတော်မူတော်ရှင်ရဟိီမ်အလွန်တရားမှာကျင့်တော်မူတော်ရှင်ဖြစ်တယ်အဲ့တော့ဒီအာယတ်တော်ကနေပြီးတော့အတိအလင်းကျွန်တော်သိရတာပါလေအလ္လာဟ် ഹു ရှင်မရဲ့အချစ်ကိုရချင်နီးလန်းသလန်းပဲရှိတယ် อัลลอฮูอิชะเมเยอัจฉิดอร์โกวะชะเมนนิเตมูกูยะอานายเดนีลันตะลันเปရှိတယ်အဲ့ဒါကတော့ဗာလေတမန်နုမေဂျီမုဟမ္မဒုန်ဆောလလောလာဟူအာလัยဟီဝါဆလမ်ရဲ့နီလံတဏီယာဖင်အစ္စလာမ်တာနိုင်နီလံတဏီယာဖင်ကူရ်အာန်နဲ့ဟာဒီသ်နီလံဒါပဲရှိတယ်တီလင်ဒီအာရယတ်တော်နေပြီးတော့ကျွန်တော်တို့ကဝါชะเมกันတီယာမန်နီဒီတိုင်အောင်ဒီကူရ်အာန်ကျမ်းတော်မြတ်ဒီရှိနေတယ်ပြီ ဟုတ si e e. e e ်ရှင်မအမီတို့ကကျွန်တော်တို့တတိပင်းလို့ဆိုနေတယ်ထို့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ဆီရော်သူရဆူဆလ္လာလာဟူအလัยဟီဝစလ္လာမကိုလေ့လာရချင်းဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်အကြောင်းအရာကအိနေနဲ့အီးဒ်အာရဘီလိုအလ်အီးဒူဘနူအီးဒ်နီနပဒတဲတမန်နိုမေဆလ္လာလာဟူအလัยဟီဝစလ္လာမယလန်းစီတမန်နိုမေဆလ္လာလာဟူအလัยဟီဝစလ္လာမအင်းနီကိုဘလူကြော်ပြတဲ့လေနော်ဘလူ နေထိုင်ဖို့ဘလူဝူးစင်ဖို့တမနာမဆလ္လာလာဟူအလัยဟီဝါဆလမ်အတင်ပြတော်မူခဲ့တယ်လေဒါနဲ့ပဲပြည့်ပြီးတော့ကျွန်တော်လည်လာတော့มาဖြစ်တယ်အဲ့တော့ကျွန်တော်တို့ဥဇော်ပထမအလ်အီဒ်နဲ့ပတ်တာပြီးတော့တည်ကောင်းစရာပေါ့နော်အလ်အီဒ်အီဒ်ဆိုတာပါလေအဲ့တော့ဒီအလ်အီဒ်အာရဘီလိုဟာအလ်အီဒ်ဆိုတာကဒီနှစ်စင်တော်လကောင်လ့စင်တော်လကောင်အပတ်စင်တော်လကောင် အပ္ပစင်တော်၎င်း၊လှဆင်တော်၎င်း၊နိဆင်တော်၎င်းထက်ခါတည်းလဲဖြစ်ပြည့်နေတဲ့အရာကိုအီလို့ခေါ်တယ်။တို့ကအာရဘီဒီစကားလုံးပေါ်အလအီသူဆိုတာကအာဒါယာအူဒူအာဒါယာအူဒူပြန်လာခြင်းဆိုတဲ့၄ပဲပြန်လာခြင်းတို့မဟုတ်ယူဒါဒူနော်ဒီဒိလေးထုံးစာရယပြုလို့ချင်းပုံမှန်ပေါ့နော်အပ္ပစင်တော်၎င်းလှဆင်တော်၎င်းနိဆင်တော်၎င်း တော့ပုံမှန်အမြဲတစေဒီထက်ခါတလဲလဲဖြစ်ပေါ်နေတဲ့အရာကို E လို့ခေါ်တယ်။ဒါက E ကြီးရေးတဲ့ပေเนาะ။အဲ့တော့အဲ့လို E the ပျော်ရွှင်တဲ့နေနေလူသားတွေကเนาะလူထုတိုင်းလူသားတိုင်းကကျင်ပါရတယ်ဆိုတာကဒီအချောင်းအချောင်းမြို့ကြောင့်ကျင်ပါကြတယ်เนาะဒီအလ္လာဟ်ဟုရှင်မြတ်ကိုမယုံကြည်တဲ့လူတွေလည်းကျင်ပါကြတယ်။ အဟလူလ်ကီတာဘီလိုကရယ်အဲလ်ယာဟူဒ်ဂျူလူမီရီအန်န်ဆာရာလိုကရယ်ခရစ်စတန်ဘာတာဝင်းနေလေသူတို့ရဲ့ပျော်ရှင်တဲ့နေ့ကျင်းပါကြတယ်အဲတော့ဒီအယ်လ်မု슬ီမူန်မဟုတ်တော့ဘူးများဆိုလိုတော့ကကူဖာရ်ဝယ်မုရှရီကွန်းမု슬ီမ်ဟုတ်တော့ဘူးများဒီနေ့အပြင်အလ္လာဟ်ဟုရှင်မြတ်အာယုံကြည်မှုမရှိတော့ဘူးများအလ္လာဟ်ရှင်မြတ်ကလွဲအခြားသောအရာများကိုယုံကြည်ကိုးကွယ်တော့အယ်လ်မုရှရီကွန်းနဲ့ကူဖာရ်တို့၄သူတို့ကသူတို့ရဲ့ပျော်ရှင်တဲ့နေ့တွေကို ဒါတချို့ပျော်ရွှင်တဲ့နေနေကိုဒီဒွနီယာလောကီရေးရာကိစ္စနဲ့ပတ်သက်ပြီးတော့တတ်မှတ်ကြတယ်ဒွနီယာဒီဒွနီယာလောကီရေးရာကိစ္စအကြောင်းတစ်ခုနဲ့ပတ်သက်ပြီးတော့သူတို့ရဲ့ပျော်ရွှင်နေကိုတတ်မှတ်ကြတယ်ဥပမာဖြင့်နေတ္တိနေတ္တိရဲ့ပထမရဲ့နေတ္တိနေတ္တိကူဆိုပြီးတော့ဒါပြောပွဲရှင်ပွဲပြုတ်လိုကြတယ်တို့မဟုတ်ကျွန်တော်တို့စိုက်ပြရေးဟုတ်လားစိုက်ပြရတဲ့နေ ပျော်ရွှင်တဲ့နေ့အရာဒီဥရုကောင်းမှုနေ့ပျေ म म ာ်ရွှင်တဲ့နေ့နိုင်ငံထူထောင်တော်နေ့သာတဲ့ဖြင့်အာနာအာနာရတော်နေ့လူတို့အတရာဟာအာနာရတဲ့နေ့ကိုတို့ပျော်ရွှင်တဲ့နေ့တတ်မှတ်ကြတာဒုနီယာကိစ္စနဲ့ပတ်သက်ပြီးတော့ဟာဒီအ ል ဥမာမူလ်ကာဖီရတူလုခရဲမု슬လင်မိုဟမ္မဒိုလူထုတွေကတို့က သူတို့ရဲ့သူတို့ကသူတို့ရဲ့ဒီပျော်ရွှင်တဲ့နေတွေကိုဒုနီယာလောကီကိစ္စအရေးယာနဲ့ပတ်သက်ပြီးတော့အကျောင်းခံပြီးတော့ပျော်ရွှင်နေနေတတ်မှတ်ကြတယ်။တခါသူတို့ကဒီဒီနီယာလို့ခေါ်တဲ့သူတို့ရဲ့ယုံကြည်တဲ့တာသနာပါတာတာသနာနဲ့အကျောင်းခံပြီးတော့လဲအီနီအယ်အယာဒုံဆိုတဲ့ပျော်ရွှင်နေနေတနည်းတရေပေါ့နော်အာယာဒုံဆိုတော့ပျော်ရွှင်နေနေများ။အဲ့တော့ တို့ကလောကီရာကိစ္စနဲ့ပတ်သက်ပြီးတော့အကြောင်းခံပြီးတော့လေပျော်ရွှင်တဲ့နေ့တတ်မှတ်ကြတယ်လို့တို့ရုံကြည်ကိုးကွယ်တဲ့ပါတာဒါသနာကိုအခြေခံပြုပြီးတော့လေဒီပျော်ရွှင်တဲ့နေ့ရီကိုတတ်မှတ်ကြတယ်ဟမ်ဥပမာကျွန်တော်တို့ဟာခရစ်ယာန်တွေမှာခရစ်ယာန်ပါတာဝိနေမှာဆိုလို့ရှိရင်ဒီဂျာတာပရီနေ့တို့မှာဂျာတာပရီနေ့ပျော်ရွှင်တဲ့နေ့တတ်မှတ်ထားတာရှိတယ် အဏ္နာဆာရာမိမမနောသူတို့ဘာဖြစ်လို့ဂျာတာပဒီနေကိုယွေးကြတယ်လေဆိုလို့ရှိရင်အဲ့ဒီနေ့မှာအီဆာအလေးဆလမ်အဘိုးတို့အလ္လာဟ်ရှမေကမူးကောင်းခြင်းနေကပြီးတော့အယ်မ ాయి ဒါအစာအစာသားတော့ပွဲရပါရှိတဲ့သပွဲတခုသားပွဲတခုကိုချပေးတော်မူဒီနေ့ဒီဂျာတာပဒီနေဖြစ်တယ်လို့သူတို့ကအဲ့ဒီဂျာတာပဒီနေကိုပျော်ပွဲရှင်ပဲဖြစ်ပတ်သက်မှာကြတယ်အဲ့ဒါတို့ပဲသူတို့ကခရစ်စမတ်နေ့ရာအစူစနဒီအခရစ်စမတ်ဒီ တီစင်းမှာ29ရက်နေ့ပေါ့နော်ဒီအနာဆောရာခရစ်ယာန်ဘာသာဝင်ဒီမှာနေတိကုပေါ့နော်ခရစ်မှာနေတိကုလို့တတ်မှတ်ကြတယ်အာမိခင်များနေဖခင်များနေစသည်ဖြင့်เนาะသူတို့ကအဲ့လိုတတ်မှတ်ကြတယ်အဲ့လိုပဲမိကိုးွယ်တဲ့အလ်မဂျူးမိကိုးွယ်တဲ့မဂျူးစီတွေကလည်းသူတို့ရဲ့ဘာသာတရားကိုခြေပြုပြီးတော့အီဒိုနီရူးအီဒိုနီရူး s ဆိုပြီးတော့တတ်မှတ်ကြတယ်မိထွန်ပွဲနေဒါတွေက al kufar allah hu samia um ad ma yunjiru do mya ka thuruye bada dad na lo che piu pi lo dio be shin boe ni tammat ja le etlo be di islam para win ba lo chue jon ni le al ba twiniya lo kho de shi'a di ausu duzu bo no shi'a e ausu duzu ba twiniya lo kho de ausu duzu wa le thuruye e dul gadi su bi ro tammat ja le et e dul lo ဂဒီး르ကအ रूप ယူကြရတယ်ဆိုလို့ရှိရင်တမန်တော်မေဆလ္လာလာဟူအလัยဟီဝဆလမ်ကအဲ့ဒီနေ့မှာအာလီရာဒီယ္လာဟူအန်ဟူကိုခလီဖာဖြစ်ဖို့ဘိုင်အာတစ္စာခံခဲ့တဲ့နေ့တစ္စာပေးခဲ့တဲ့နေ့ပေါ့နော်ဆိုပြီးတော့အဲ့ဒီနေ့မှာပဲဒီတို့ဒီရှီအာရဲ့မာယုနဲ့ယုံကြည်မှုရအီမာမ်၁၂ဦး၁၂ဦးနော်အဲဆက်ပြီးတော့အာလီရာဒီယ္လာဟူအန်ဟူရဲ့အမွေနေ့ဆက်လက်အယက်ရခံခဲ့တယ်ဆိုပြီးတော့အဲတတ်မှတ်ကြတယ်ဆိုပြီးတော့အဲ့ဒီ ရှိအားရီပါသွနီအားရီကအင်းကိုတတ်မှတ်ကြတယ်အဲ့တော့ကျွန်တော်တို့အလ္လာဟူရှင်မြတ်အယုံကြည်တော်အရှဟာဒူအလာအီလာဟ္လ္လဟ်ဝအရှဟာဒ္ဒအန္နမုဟမ္မဒန်ရာစူးလ္လဟ်အလ္လာဟူရှင်မြတ်အဖန်စင်းရှင်ဖြစ်ကြောင်းတပါးဒီတော်ကိုကခအိုကိုကခံတဲ့တော်မူတော့အရှင်ဖြစ်ကြောင်းအလ္လာဟူရှင်မြတ်လို့မိဒီရ်ယာမှာခအိုကိုကရှင်းခံတဲ့အရှင်မရှိပါဘူးတမန်တော်မြတ်မုဟမ္မဒ်ဆလ္လာလ္လာဟူအလัยဟီဝဆလမ်ပြီးအလ္လာဟူရှင်မြတ်တမန်တော်ဆေလို့ရှင်ခံတဲ့တမန်တော်ဖြစ်ကြောင်းကိုယုံကြည်တဲ့မွတ်စလင်များမှာအင်း3ရဲ့ပဲရှိတယ် အင်းဒီတုံးရကျွန်တော်အီ दुल ဖစ်ထရီနဲ့အီ दुल အဇ်ဟာအီ दुल ဖစ်ထရီဆိုရှော်ဝါဒီနရမဇွန်လာပြီးဆုံးတာနဲ့ရှော်ဝါလ၁0ရက်နေကိုဒါကျွန်တော်အီ दुल ဖစ်ထရီလို့ခေါ်တယ်အီ दुल အဇ်ဟာကဇူလ်ဟိဂျ်လာ၁0ရက်နေကျွန်တော်တားကောင်ပြီးဖက်လူတန်းတော့နေအထောက်ထားကကျွန်တော်အဗူဒါဝုဒ်ဂျန်နှင့်မှာဟာဒီသ်နံပါတ်1134မှာအန်းနက်ရာဒီယ္လာဟူတာအာလာအန်ဟူကဆံပြနေသူပါပြောတယ်လဲဆိုလို့ရှိရင် قديما رسول الله صلى الله عليه وسلم المدينه ထမနမေဆ ul ေ ama ama all all mak a, mak a ru, ာလလောဟူအလိုင်းဝဆလမ်မကမက္ကာနေမဒီနာတို့အလ်ဟိဂျရတို့ပြောင်းရွှေ့နေပြောင်းရွှေ့လာပြီးတဲ့နောက်မှာမဒီနာတုမဒီနာဒါတွေကဝလာဟုံယောမန်ယလအဘူနာဖီဟိမမဒီနာတုမဒီနာဒါတွေမှာနေရရှိတဲ့အဲ့ဒီနေ့မှာသူတို့ပျော်ရှင်ပျော်괴ရှင်ဝင်ပြုတ်ကြတယ်ဗောနအဲ့တော့အဲ့ဒါကိုမြင်တော့ထမနမေဆောလလောဟူအလိုင်းဝဆလမ်ကသူတို့ကိုမေးတယ်မဒီနာတုမဒီနာဒါအများကို ما هذا ما هذا اليومان ဒီနေ့ကဘာလဲပါနေလဲဒီတို့ပြောပြပြကြတယ်ရှင်ကြတယ်ဆိုတော့အမဒီနာတူအမဒီနာတာအများကပြောင်းပြေးကြတယ်ကောလူကုနနနလ်အဘူဖီဟီမဖီလ်ဂျာဟီလီယျတိအစ္စလာမ်သားနာတို့ကျွန်တော်တို့မပူးမကူးပြောင်းမြင်ရင်ဂျာဟီလီယာခေတ်မှာအတ္တိဒီဖန်ရှင်ရှင်နဲ့ပတ်သက်ပြီးကျွန်တော်တို့မသိတဲ့ဂျာဟီလီယာအတိမဲ့တဲ့ခေတ်မှာကျွန်တော်တို့ကဒီနေ့မှာပြောပွဲရှင်ပြုတ်ထုတ်ကြတယ်အဲဒါကြောင့်မို့လဲဒီနေ့နဲ့ကျွန်တော်တို့ပြောပွဲရှင်ပွဲပြုတ်ထုတ်ကြတာဖြစ်ပါတယ်ဆိုပြီးတော့ပြောင်းပြေးကြတဲ့အခါမှာကိုလိုမေဆလ္လာလာဟူအလัยဟီဝဆလ္လာမက မိန ul um ် um ika, ido, ုံမူတဲ့ဖကာလာရာစူလ e, ုလလာဟ no ်ဆလလာလာဟူအလัยဟီဝဆလမ်အာအင်နလလာဟ်ကဒအဘဒလကွမ်ဘီဟီမမခိုင်ရွန်မင်ဟူမအလ္လာဟ်ရှီမေကာဒီနိယတေပူပြီးတော့တာမြတဲ့နိယဲကိုအစားထိုးပေးလိုက်ပြီးဆိုလိုတာကအဲ့ဒီနိယဲကိုဆွန့်လွှတ်လိုက်ကြတော့ဒီနိယဲကိုဒီလိုပျော်ပွဲရှင်ပဲအထက်တတ်မှတ်ကြဗဲနိယဲလည်းယောမလ်အဇ်ဟာဝယောမလ်ဖိတရီယောမလ်အဇ်ဟာဇူလ်ဟီဂျရာဆေနီတာကောင်လေးဖြစ်လူတိုင်းနဲ့အီဇူလ်အဇ်ဟာပေါ့နော် ပြီးတော့ရောက်မူလဖ ित्र အီဒ်အယ်ဖ ित्र ရမဇန်ပီဒန်ရှော်လတ်ယနေ့အီဒ်အယ်ဖစ်တရနေ့ပြီးတော့ကျွန်တော်တို့အဂျူးမအန်နေ့တိုင်းမှာလဲကျွန်တော်တို့အပတ်စဉ်ဂျူးမအန်နေ့တိုင်းမှာလဲအင်းနေ့ကျွန်တော်တို့တွေကြော်ပြွေးရှင်ွေးအင်းနေ့ဖြစ်တဲ့ဆိုပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာလဲကျွန်တော်တို့တိလာခဲ့တယ်နော်တမနာမေဆလ္လာလာဟူအလัยဟီဝဆလမ်အမေနောမူရေအင်နာယောမလ်ဂျူးမအတီယောမူအီဒင်အင်နာယောမလ်ဂျူးမအတီယောမူ ဒီ दिन चुआनीहा इनी ဖြစ်တယ်ဆိုပြီးတော့ဒီဟာဒီသောမှာ इमाम अहमद က मुस्नद मुस्नद अल इमाम अहमद ဂျာနနဲ့မှာစင်ပြန်ထားတဲ့ဟာဒီသောအဲ့တော့ကျွန်တော်တို့ရဲ့အစ္စလာမ်တာဒနာဝင်များအဲ့တော့ကျွန်တော်တို့ရဲ့အီနေက၃ရဲ့ရှိတယ်ဒီ၃ရဲ့ပဲရှိတယ်နော်ကျွန်တော်တို့ဘာမှအဲပါကင်နေရာနေမိခင်နေရာနေဘာမှမရှိဘူးနော်မိမိရဲ့မွေးနေပြုတော်တာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါလัยဟီဝဆလမ်ရဲ့ဆွန်းနာမဟုတ်ဘူး လန်းစင်မဟုတ်ခုနကကျွန်တော်အတိလင်းကျွန်တော်ဆိုရသွလူအလင်မွန်ဆိုရနာဘတောင်းနော်အာရတော်30တိမှာလောရှမက်ကအတိလင်းမြင်ကြတော့ပြီးမှုပြီးသားအကေယူအတင်တော့ကအလ္လာဟ်ရှင်မြတ်ကိုချစ်ကြတယ်ဆိုလို့ရှိရင်ဘုတွနောက်လိုက်ရမှာလဲဘုတွအတိုင်းနေရမှာလဲထမ်းရမှာလဲတမန်တော်မြတ်မုဟမ္မဒူဆလ္လာလာဟူအလัยဟီဝဆလမ်ရဲ့လန်းစင်နိုင်နေမြေနေအဲ့တော့ကျွန်တော်တို့ကဒီအင်းနေတုံးရေပဲကျွန်တော်တို့ကနော်ဒီအလောရှမက်တတ်မှတ်တော်မူ vartheta အတွက်ကျွန်တော်တို့က အလ္လာဟူရှမေတ္တမရုံမူရီတိုင်းပျော်ရရဲရှင်ကြတယ်။ဟာလမ်နဲ့ပျော်ပြေရှင်ကြရှင်ကြတယ်။ဟာရမ်နဲ့မဟုတ်ဘူးနော်။အယက်သေးသာတောက်စားခြင်းတို့နာဥဇူဘီလာအလောင်းကစားလုပ်ရှင်အဲ့ဒါပျော်ရှင်ခြင်းမဟုတ်ဘူး။အဲ့ဒါကိုဆုလို့ရတာမဟုတ်ဘူး။ကြည်နူးခြင်းကြည်နူးခြင်းတူဦးနဲ့တရားပျော်ရှင်တာဆက်ဆန်းခြင်းခွင်လွကြခြင်းဒါအင်းနီနော်။ဒီလပတဲ့နော်တန့်ရှင်တဲ့အဝဆာဝူးဆင်ခြင်းဒါအင်းနီလို့ခေါ်တယ်။အဲ့တော့ကျွန်တော်တို့တွေမွတ်စလင်များတွေအင်းနီ၃ရဲ့ရှိတယ်။တစ်နှစ်ပတ်လုံးမှာ အပတ်စဉ်ကျောင်းမအားနေကျွန်တော်တို့အေးနေပြီးတော့အီဒူလ်အဇ်ဟားလ်ဇူလ်ဟိဂျ်လာဆေးနေတက္ကံလိပြေလူတန်းနေပြီးတော့ကျွန်တော်တို့အီဒူလ်ဖစ်ထရီလိုခေါ်ရမဒန်လာမြေကြီးပြီးတာနဲ့ရှော်ဝါလ၁ရက်နေကကျွန်တော်တို့အီဒူလ်ဖစ်ထရီဒီတောင်းရပဲရှိတယ်။နောက်မြေခုကျွန်တော်တို့ကမင်းခွန်မေးစရာရှိတယ်။အမလေးမဖြစ်လို့မဖြစ်လို့ဒီဟာလာကျွန်တော်တို့ကတောင်းရပဲ အဖေများနေဆိုတော့ဗပိလိုမကျင်းပါတင်တာလေအမေများနေဗပိလိုမကျင်းပါတင်တာလေအဖေအမေများချစ်တယ်ဆိုတာဒါ algorithm မိတ်တော်ငူထားတာမဟုတ်ဘူးလားဟုတ်ပါတယ်တို့လို algorithm ကတနေ့တနေ့ဘတ်လုံးမှာမှာအဖေကိုတည့်ရပဲလားအဖေကိုတည့်ရတော့မဟုတ်ဘူးလားနိုင်ပိုင်းလေးလာချစ်ပြဘူးလားအမေကိုမိခင်မိမိကို9လလာကျွန်တော်တို့6လလွယ်9လမွေးတယ်မိခင်ကြီးကိုတနေ့ဘတ်မှာမှာလာတည့်ရတဲ့အနေပြီးတော့အချိန်ကတည်းကအနေငယ်လေးလာချစ်ပြတာအဲ့ဒါ ချစ်တယ်လားနော်ကျွန်တော်အစ္စလာမ်သာသာကမိမိဘနဲ့ဦးဆက်ကမဲ့ကျွန်တော်ကချက်ရအမိန့်နာခံရအဲ့ဒါမကအလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကြိုအပြုဖို့အလ္လာဟ်ရှင်မြတ်ကကျွန်တော်တို့မိတ်တော်မှုထားတဲ့ဆိုတော့သူအစ္စရာမှာဝကူရဘီရဟမ်ဟူမာကမရဘ်ဘာယာနီစဂီရာအလ္လာဟ်ရှင်မြတ်အတိမီရမိဘနဲ့မကကိုကျင့်နာတော်မူပါဆိုပြီးတော့အလ္လာဟ်ရှင်မြတ်ကထားတော့မှာတော့ကြိုအပြုပါအဲ့တော့အဖေးနဲ့မိဆိုတာတတိမာခောက်လာချက်တယ်မဟုတ်ဘူးအဲ့ဒါအကူဖာအကူဖာရောမူရှိရကူမြတ်တီထွင်တဲ့အရာအဲ့တော့ မီးတို့ဟာဘာဖြစ်လဲကွာလောက်တာပေါ့အဖေဥချစ်တာမီးဥချစ်တာဘာဖြစ်လဲကွာဆိုလို့ရှိရှင်တော့တအလ္လာဟူအရှင်မြတ်ရဲ့ဟလာတာနနဲ့ဆန့်ကျင်တဲ့လောက်တာတော့မိမိရဲ့ရွေးချယ်မှုတာလည်းဖြစ်လိမ့်မယ်ဘာဖြစ်လို့လဲကျွန်တော်တို့3ပြူအာမကဟာဒီသ်တော်တဲ့ပုံမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်မိန်တော်မူတဲ့အဘူဒါဝုဂျန်နဲ့မှာဟာဒီသ်တော်နံပါတ်4330တိ့မှာကုရ်အမေဆလ္လာလာဟူအလัยဟိဝါဆလမ်မိန်တော်မူတဲ့အဗ္ဒူလာဘင်အူမာကရာဒီအလ္လာဟူအန်ဟူမစင်တဲ့ဟာဒီသ်တော် من تشبّه بقومٍ فهو منهم ميدلي ل ูထုတစုကိုအတူယူတယ်ဆိုလို့ရှင်တူဒီလည်းအဲ့ဒီလူတုတအတူတူပဲဖြစ်သွားမယ်။ من تشبّه بقومٍ فهو منهم အဲ့တော့ကလ်ကူဖာမြတ်တီထွင်ကြံစရာကြာစားတဲ့ဒီပျော်ရှင်တဲ့နေကိုယ်ကလိုက်လုပ်တယ်ဆိုလို့ရှင်သူတို့လိုဖြစ်သွားလိမ့်မယ်နောဦးဇူဘီလာနော်ကလ်ကူဖာမြတ်ကိုအတူယူတယ်သူတို့ဝှစင်တယ်သူတို့ဝှစင်တယ်အဲ့တော့ဒီ စာတောက်သူလိုစာတောက်တယ်နေထိုင်သူလိုနေထိုင်တယ်ဆိုလို့ရှိရင်တပြေးပြေးနဲ့เนาะတို့ရဲ့အကီတာယုံကြည်မှုတွေလဲကုဆတ်တော့မှာဖြစ် đi တွေ့ကျွန်တော်တို့ကိုနော်အလ်ကူဖာမားကိုအတုမူယူဖို့เนาะအမန်တသဘာဟဘီကောမိန်ဖာဟွာမင်ဟုံမီဒူလီလူဇူတဇူကိုအတုယူတယ်ဆိုလို့ရှိရင်တို့ကအဲ့ဒီလူစုများထဲ ਆ ပဲတဲ့ဒါကနောက်ဟာဒီသော်တပုတ်မှာတမန်နမဆလ္လာလာဟူအလัยဟီဝါဆလ္လာမအကမေနောမူရေဘူခါရီရယ်နမှာဟာဒီသော်နံပါတ်6168

လူချစ်တော်တို့လည်းအတူတူရှင်းပြထားရလိမ့်မယ်နာဝဇူဘီလာအဲ့တော့ကျွန်တော်တို့ကတမန်တော်မြတ်နဲ့အတူတူရှင်းပြထားချင်သလားမွတ်စလင်များနဲ့အတူရှင်းပြထားချင်သလားအလ်ကူဖာရ်မုရှရီကွန်းအလ္လာဟ်ရှင်မြတ်အင်းမယုံကြည်ငင်းပဲအစ္စလာမ်နာနာကိုမုံပြီးတော့အလ္လာဟ်ရှင်မြတ်များနဲ့နာဝဇူဘီလာအတူရှင်းပြထားချင်ကြသလားဆိုတာကကျွန်တော်တို့ကိုအလ္လာဟ်ရှင်မြတ်ကအထူးညဏ်ချင်းမင်ပေးအပ်တော်မူထားတဲ့ကျွန်တော်တို့ကိုယ်ပိုင်ဉာဏ်ဖြင့်အလ္လာဟ်ရှင်မြတ်ကရွေးချယ်ခွင့်ပြုတော်မူထားတဲ့ကျွန်တော်တို့ရွေးချယ်ပါ အဲ S <S ့တော့တော့ကောင်းပြီကျွန်တော်တို့ရဲ့တင်ဂန်ဆောင်စာစကြရအောင်နော်ဒါဒီအင်းအင်းနဲ့ပတ်သက်တဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့လမ်းစဉ်ကြည့်ကြရအောင်အဲ့တော့ကျွန်တော်တို့တင်ဂန်ရှင်2ယောက်ရဲ့ဒီအဖြစ်အပျက်လေးကိုနှာကြည့်ရအောင်နော်တင်ဂန်ရှင်2ယောက်ရှိတယ်ចောင်းသားလေးပေါ့နော်တယောက်ကခါလီဒ်လို့ခေါ်တယ်နောက်တစ်ယောက်ကအဗ္ဒူလ္လောဟ်လို့ခေါ်တယ်အဲ့တော့ခါလီနဲ့ဒီအဗ္ဒူလ္လောတင်ဂန်ရှင်2ယောက်ကငါအင်းနေမှာတို့ကဆောလာတူလ်အီဒ်ဥပိဥရရယ်မစဂျစ်ဥကြောင့်တော့ဒီမစဂျစ်တော်၎င်းပေါ့နော်တို့မို့မူဆလ มุศอลลาห์สอลลาห์ก็มีอุบีนมาดิกวินลุนบีนมาเอณีมาตะมานัมเมซอลลัลลอฮุอะลัยฮิวะสัลลัมเมซุนนะห์กะเอ่อดิมยูมยูบีนยัวบีนบ่เนาะดิกวัลลัมมีบีนมาวูบิญดาดาปูบิรตะมานัมเมซอลลัลลอฮุอะลัยฮิวะสัลลัมเมซุนนะห์ဖြစ်တယ်อဲတော့ดิခิတိดิกาละก็တော့မလွယ် ठी ด้วยမစဂျစ်ဦးจောင်းတို့裡面ဝူးဘิญကြတယ်အဲတော့ခါလီနဲအဘူဒူလ္လောဒီတငယ်ချင်းနေရောက်ကเนาะစွာလာตุลဣဒ်ဣဒ်ဝူးဘီယံပိုရွတ်တူတွားကြတယ် သွားကြပြီးတော့ဝူးပြကြတယ်အီမန်ရဲ့နောက်မှာဝူးပြတယ်ဝူးပြပြီးတာနဲ့ခါလစ်ចောင်းသားလေးကတကယ်ချင်းခါလစ်ကမတည့်ရပြင်ပြဖို့ပြင်တယ်ပြင်တော့အဗ္ဒူလာကတူကိုမေးတယ်တူပြောတယ်ပေါ့နော်အိုးခါလစ်ဆောလာဝီဘီဘီဆိုလို့ရှိရင်အီမန်ကခုတ္တဘ်မိန့်ခွန်းစကားပြောမှတင်တော့မပြောင်းနဲ့အောင်ထိုင်ထိုင်ခုတ္တဘ်ကိုဆက်လက်နာထောင်တင်တယ်ဆိုပြီးတော့ အဗ္ဒူလောဂါခါလီဒ်တင်ခြင်းကိုလောကတတိပေးတင်ပေးလိုက်တယ်နော်ဘယ်လိုတော့ကတင်ပေးလိုက်ခါလီမတိရှာလုံးမှာပေါ့နော်အဲ့တော့တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်အေဒါဆလာတူလအီနပတ်တဒဆွန္နာတော်ဒီဂျူမအာနမတူပေါ့နော်ဂျူမအာကျတော့အလ်ခ ुत ဘာတရားဟောတည်နာဟောကြာခြင်းအီမန်ရှိဆောင်နေပြီးတော့တရားတည်နာဟောကြားခြင်းကဆွာလာဝဦးမပြုတ်မီဟောကြားခြင်း al eidain thu al eedan e naku eidul adha ta ka li phe lu dan do so hajalat se ne na eidul fitri shawwal qiyani bi e naku ma ro imam ga shi saung bi ro salatul eid ayin wu pyu de no pi ma khutbah eid naku ye khutbah ga pi ma no jumu'ah ne pyaw myan bo no da ko jano ro ti ya de da tamanna sallallahu alaihi wasallam ye i e ne na patat de sunnah lan zin bo no a ro အဲတချာတော်တမန်နမဆလ္လာလာဟူအလัยဟီဝဆလမ်ယဒီအင်းနနပဒရဆุนနာအချို့မှာနော်အဆောင်ဦးရှိတဲ့ကွင်းပြင်음ယွာဘင်းတို့အလှကျွန်တော်မျိုးဘင်းတို့ပေါ့နော်ကွင်းပြင်တခုမှာပေါ့နော်မိမိရရဲ့ရက်ွက်တဲ့မှာတကယ်လို့ကွင်းပြင်ရှိလဲဆိုလို့ရှိရင်အဲ့ဒီကွင်းပြင်မှာဆုပြီးတော့ဆလလာတူရိဒ်ဘေနော်ဆလလာတူရိဝူပြုခြင်းဒီဆလလာတူရိဒ်ပေါ့တုံးမဟုတ်တကောက်ကျွန်တော်တို့ဆလလာတူဆလလာတူလစ်တိစ်ကာမူစူဘန်နဲ့မူယွာအလ်မူယွာပို့ရတဲ့စူဘန်နဲ့ဆွာလာတဲ့အဲ့လို တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဒီမုဆလ္လာမှာမျိုးပြင်းယောာပြင်း၊ကွင်းပြင်းမှာအိုပြုတ်လေးရှိတယ်။အဲ့တော့အဆောင်အုံအဆောင်အုံမရှိတဲ့ကွင်းပြင်းမှာဆောလာတူရီအိုပြုတ်ခြင်းတီးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနာလမ်းစဉ်ဖြစ်တယ်။နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဆောလာတူရီအိုပြုတ်ဖို့ရအတွက်လန်းသလန်းနေတော်တယ်။အိုပြုတ်ပြုတ်လို့ရှိရင်မတူတဲ့လန်းအနေပြန်လာတယ်တာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အင်းနီမာ န <old> er> ောဆေ <sub stop ifiable> ာလ <recipes> ာတ th <ername> ုလ်အီလ်ဝူဂျူဘူတွာအတွာပြန်ဆွန်းနာတွာတာတလန်ပြန်လာတာတလန်နောတွေ့တဲ့လူတွေကိုကျွန်တော်ကနှုတ်ဆက်မဲ့ဆလမ်ပေးမဲ့မွတ်စလင်များဘူးပေါ့နောဘာဖြစ်လို့တနန်ရောပြီးတလန်ပြန်လာလဲတယောက်နဲ့တယောက်တွေ့ရအောင်လို့နှုတ်ဆက်ရအောင်လို့ဆလမ်မေတာပို့တာရအောင်လို့အင်းနေဆိုတာကကျွန်တော်တို့ဆွေလာတူရာဟင်မျိုးများပို့ပြီးတော့ဟလာကျွန်တော်တို့ဆွေမျိုးဆက်ရမယ်နေ့ပျော်ရွှင်ရမယ်နေ့တဦးနဲ့တယောက်တူဝပြုပေးရမယ်နေ့ခွင့်လို့ရမယ်နေ့အင်းနေပေါ့နော အဲ့တော့အနိုဆောလာတုရီဒအရင်ဝတ်ပြုမယ်။တော့အရင်နေမှာဆိုလို့ချင်းဆောလာတုရီဒီအီမန်ရှိဆောင်နေပြီးတော့နာရကနာရကပဲရှိတယ်နော်။ဆောလာတုရီဝတ်ပြုမယ်။ပြီးတော့အီမန်ရှိဆောင်ကခုတ်တပါဟောကြမယ်။အဲ့ဒီဟောတဲ့ခုတ်တပါကိုနားထောင်ရမှာဖြစ်တယ်။တဟာတမန်နမဆောလလောဟူအလัยဟီဝဆလ္လာမကကျွန်တော်တို့ဒီသင်ပေးတဲ့အီနေနဲ့ပတ်သက်တဲ့အီနေရ်ကျင့်စဉ်ပေါ့နော်။အီနေရ်ဒီပြုလုပ်ရမယ်။ အာဣဘာဒ ah တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနာပေါ့နော်အဲ့တော့အင်းနိမအတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကရှရီရှရီအရှရအယရှရအရှရီဒီရှရအဆိုတော့ကတရားတော်ဖြစ်တက်မှတ်ပေးတယ်နော်တရားတော်ဖြစ်တရားတော်ဆိုတာကပြုလုပ်ပိုင်ကြောင်းပြုလုပ်လို့ရှိရင်ဖြန်ဆင်းရှင်အလ္လာဟ်ရှင်မြေနေတတ်မှုရကြောင်တရားတော်လို့ခေါ်တယ် အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအင်းနီမှာကျွန်တော်တို့လည်းပါတယ်တတ်မှတ်ပေးခဲ့တယ်လေဆိုလို့ရှိရင်နံပါတ်၁တမန်အလ္လာဟူရှင်မြတ်ကနော်ဟာရမ်တတ်မှတ်တော်မူထားတဲ့မူတာရှိမရှိတဲ့ပျော်ရှင်တဲ့ပုံစံဖြင့်ဒါကျွန်တော်ကအဲ့ဒီအင်းနီကုကိုဆောလာတူရီတက်ဦးပြုမယ်အင်းနီမှာပျော်ပျော်ရှင်းရှင်းနေမယ်နော်အလ္လာဟူရှင်မြတ်ဟာရမ်တယ်ထားချင်းမရှိတဲ့အရာပေါ့နော်ပျော်ရှင်မှာဆိုလိုတာကအရက်သေးသာတောက်ပြီးပျော်ရတာဟာရမ် အာမလုပ်ရဘူးအလောင်းကစားလုပ်တာမလုပ်ရဘူးနော်တချင်းဆိုတာနာဥဘီလာဟာရမ်နေလုပ်တာအလာမျိုးသမီးမျိုးသမီးများအတူထိုင်တာဒီမဟာရမဟုတ်တဲ့နေကာပြုတ်ပိုင်တဲ့မျိုးသမီးမျိုးသားအတူတူထိုင်တာဒီအားလုံးဒီအစ္စလာမ်ကျောင်းတော်နဲ့ဆန့်ကျင်တယ်အဲ့ဒါလိုဟာရမ်တမတာမီချင်းခံရတဲ့လို့ရ့မှလွဲရီကွန်ပျူတာနဲ့လို့ရ့အတိုင်းကျွန်တော်တို့ကအကြိုက်လိုပျော်ရှင်လို့ရတဲ့စာတောက်ဝအမဲနေပျော်ရှင်အမဲနေကြည်နူအမဲနေတူနယ်တယောက်လက်ဆွေးနူအမဲလက်ဆွေးအနှုတ်ဆက်အမဲနေရောက်ကြချင်းရောက်ကြမင်းကြီးချင်းမင်းကြီးပေါ့နော် မမီမီရဲ့ဒီအလ္လာဘအလ္လာဘအတန်ရှင်ဆုံးဦးကိုဝတ်စင်တဲ့နေ့ဈေးကြီးဆုံးမဟုတ်ဘူးเนาะအလ္လာဘဇုံဦးမမီမိချီတာကိုထုတ်ပို့မယ်ပြီးတော့ဆင်ဟရတွေကိုကျွန်တော်တို့ကလူတိုင်းမြင်နေနော်အီ दुल ဖိထရီဆိုလို့ရှိရင်ဇကာတူလ်ဖိထရီထုတ်ရတယ်ဒါဆင်ဟရတွေလည်းပျော်ရှင်နိုင်အောင်အီ दुल အဇာဟာတားကောင်းပြီးဖြည့်ပြီးဆိုလို့ရှိရင်လည်းကျွန်တော်တို့ကဆင်ဟရတွေကိုဦးစားပေးပြီးလူတိုင်းရခဲ့ဒီအသားကိုပေါ့နော်ဆူဘဟန်အလ္လာဟ်ဒါကျွန်တော်ရဲ့အစ်ဘဲဖန်ဆင်းရှင်အလ္လာဟ်ရှေမြကကျွန်တော်တို့တွေ အ ల్ ဟမ်ဒူလီလာရှမေမာဂီနာရောဖြင့်ကျွန်တော်တို့တက်မှတ်တော့မှုထားတဲ့နေ့အဲ့တော့ဒီအဲ့ဒီနေ့မှာအလောရှိမက်ကတမ်းမီတော်မူထားတဲ့လောက်ရဒီမဟုတ်ပဲခွင့်ပြုတော်မူထားတဲ့လောက်ရဖြင့်များဖြင့်ပေါ့နော်ကျွန်တော်ကပြောရှင်ရမယ်ជីနုရမယ်တဲ့ဦးနဲ့တူောက်အစလာမုအလေးကုဝရဟမတူလာဟီဝဘရကာတူဟူနိုးခွတ်ဆက်မေတာပူတာမေဟလာပြီးတော့ကျွန်တော်ရဲ့တန်ရှင်တဲ့ဟလာ ဒီအဝတ်အစားကိုတတတဲ့ရွေးဆင်ရမယ့်နေ့အဲ့ဒီနေ့ကျွန်တော်ရဲ့အစ္စလာမ်တာနာကျွန်တော်ကိုအဲ့ဒါအတ္တမပြီတော်မူတာတဲ့နေ့အဲ့တော့ကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအဲ့ဒီမှာဝတ်လိရှိတဲ့ဂျူဘာတစ်ထည်ရှိခဲ့တယ်ဆိုတဲ့အကြောင်းဂျာဘီရာဒီယ္လာဟူအန်ဟူကပြောပြခဲ့တယ်ဝအန်ဖာအန်ဂျာဘီရာဒီယ္လာဟူအန်ဟူကောလ်ကာလကာနာလိနဗီဆလ္လာလာဟူအလัยဟီဝါဆလမ်ဂျူဘာတုန် Jabir sudah sahabat radhiyallahu anhu ga ပြောပြခဲ့တယ်ဆင်ပြံပြောကြခဲ့တယ်တမန်တော်မြတ်ဆလ္လာလာဟူအ ലൈ ဟိဝါဆလမ်မှာဂျူဘားတစ်ထည်ရှိတယ်ဂျူဘတ်တွန်ဂျူဘားဆိုတာကဒီအပေါ်ခြုံတဲ့ပေါ့နော်အပေါ်ကနေခြုံတဲ့ဒီခြုံတဲ့အရှိပေါ့အဲ့ဒါကိုဂျူဘတ်တွန်လို့ခေါ်တယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအ ലൈ ဟိဝါဆလမ်မှာဂျူဘားတစ်ထည်ရှိခဲ့တယ်ခြုံတဲ့တဲ့ရှိခဲ့တယ်အဲ့ဒီခြုံတဲ့ကိုတမန်တော်မြတ်ဆလ္လာလာဟူအ ലൈ ဟိဝါဆလမ်က

တော်တမန်နမေဆလ္လာလာဟူအလัยဟီဝါဆလ္လာမကအင်းနေဝုပူဝုဝုဆင်ဖို့ရအတွက်တိတန်ကျူပါတထဲရှိတယ်တဲ့အင်းနေတိုင်းမှာအဲ့ဒါလေးဝုတယ်တမန်နမေဆလ္လာလာဟူအလัยဟီဝါဆလ္လာမကအဲတော့ကျွန်တော်တို့ဘုတမန်နမေဆလ္လာလာဟူအလัยဟီဝါဆလ္လာမအတင်းပြီးတာဒီအင်းနေမှာနော်အီဒุลအဇ်ဟာဘယ်ဖြစ်ဖြစ်တားကောင်း၄ပြလူတိုင်းရတဲ့နေ့ပဲဖြစ်ဖြစ်အီဒุลဖိတရီလို့ခေါ်တယ်ကျွန်တော်တို့ရမဒန်ဥပ္ပဒိလားစောင့်ထိန်ပြီးတော့ ပျော်ရွှင်ရတဲ့နေ့ပဲပြိပြိတုံမှုချုံးဝအနေမှာကျွန်တော်တို့ကစင်ယားလေးပုံမှာကျွန်တော်ကပျော်ရွှင်တဲ့စင်ယားလေးကိုပျော်ရွှင်ရအောင်လုပ်မယ်ဆိုတော့ကစင်ယားလေးကိုလည်းကုညီမယ်လူမယ်တမ်းမယ်เนาะကျွန်တော်ကဒါကိုစူးစားပြီးတော့ပြလုပ်ပါလေအဲ့တော့ဒါဆိုလို့ရှင်ဒီနေ့ကျွန်တော်တို့ရဲ့သင်ခန်းစာဖြစ်ပါတယ်သင်ခန်းစာ9အဲ့တော့ကျွန်တော်တို့ရဲ့ဒီ main ခေါင်းလေး၃ပုတ်ရှိပါတယ်ကြည့်ကြရအောင်เนาะနံပါတ်၁ကဆောလာတူလ်အီဒ် ဆလာတူလ်အီဒ်ဆလာတူလ်အီဆာအင်းနီမဝူဂျူရယ်အူဂျူမှုမောနောဆလာတူလ်အီဒ်ဆလာတူလ်အီဒ်ကိုဝူဂျူပြီးတာနဲ့အရင်ဘာရာကိုဆက်လို့ရမလဲဘာလို့တင်နော်ဘာလို့ရမလဲဆလာတူလ်အီဒ်ဝူဂျူမှုကိုဝူဂျူပြီးတာနဲ့ဗောနောဆလာတူလ်အီဒ်ဝူဂျူပြီးတာနဲ့အရင်ဘာဆက်လို့ရမလဲဘာလဲဆက်လို့တင်တယ်လေဘာဆက်လို့ရမလဲနော်ကျွန်တော်ကက အဲခ uh, e no? e ျောင်းသားလေးနေအောင်ပေါ့နော်ခါလီဒ်နဲ့အဗ္ဒူလ္လာတို့ရဲ့ဒီအဗ္ဒူလ္လာကခါလီကိုသင်ပေးတယ်နော်ကျွန်တော်အဲ့ဒါလေးကိုကျွန်တော်ပြန်လာခဲ့တယ်အဲ့တော့ဆောလာတုလ်အီဒ်အင်းနီမာသင်ကအီမမ်ရှေ့ဆောင်တဲ့အနောက်မှာနော်ဆောလာတုလ်အီလူပြုပြီးပြီဆိုလို့ရှိရင်ဥပပြုမှုကိုသင်ကဥပပြုပြီးပြီဆိုလို့ရှိရင်အတင်းပါဆက်လုပ်တင်တယ်လေအဲ့ဆောလာတုလ်အီဒ် ਉਪਯੂਮੂ ਕੋ ਉਪਯੂਬੀ ਬੀ ਸੋਲੂਸ਼ਨ ਅਤਿੰ ਬਾਰ ਸੈੱਲ ਲਉ ਕਿੰਦਲੇ ਹੂੰ ਅਕਿੰ ਬਾਰ ਸੈੱਲ ਲਉ ਬਾਰ ਸੈੱਲ ਲਉ ਆਮਲੇ ਬੋ ਨੋ ਸੋ ਬਾਰ ਸੈੱਲ ਲਉ ਆਮਲੇ ਜਨਨਰ ਕੋ ਖੁਨਾ ਲੀਲਾ ਕੇ ਦਾ ਹਾਉਡੇ ਜਨਨਰ ਕਾ ਉਪਯੂਬੀ ਬੀ ਸੋਲੂਸ਼ਨ ਖੁਤਬਾ ਨੋ ਇਮਾਮ ਸ਼ੀ ਸੰਗ ਕ ਹੋ ਜਾ ਦੇ ਅਯੇਜੀ ਦੇ ਅਚੇਲ ਰੀ ਐਦੀ ਇਨੀਮਾ ਇਮਾਮ ਜੀ ਕਾ ਜਨਨਰ ရှိဆောင်တာပေါ့နော်ကျွန်တော်ကိုအဒီကအစ္စလာမ်ဒါနာရဲ့တရားဒေသနာတွေကိုရှင်းပြတင်ပြတဲ့ဒီမှာကျွန်တော်တည်ချာနားဆွေးနားထောင်းအောင်အဲ့ဒါလိုပဲဂျူမအာနေ့မှာလဲခိုတိုပါအပတ်စဉ်အီမမ်ကနော်ကျွန်တော်တို့အတွက်အရေးကြီးတဲ့လိုအပ်နေတဲ့အစ္စလာမ်ဒါနာတော့နဲ့ပတ်သက်တဲ့နော်အဲလက်တွေ့ဘဝမှာလိုအပ်နေတဲ့လက်တွေ့လူတွေရဲ့အတိုင်းဘဝမှာလိုအပ်နေတဲ့အချက်တွေကိုတင်ပြရအောင်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကခိုတိုပါကို န <ion up PS 2> <s Bond i> ော်မိမိရဲ့နိုင်ငံရဲ့ပါတာစကားနဲ့ပြောတင်တယ်နော်အစ္စလာမ်နိုင်ငံမှာခွဒီတတ်မသားမြစ်သားဘူးခွင့်ပြုတော်မူတာလေကိုရမ်ကျမ်းတော်မြတ်ကိုအာရဗီလိုဖတ်မယ်ဟာဒီသ်ကိုအာရဗီလိုဖတ်မယ်ပြီလို့ရှိရင်မြန်မာနိုင်ငံဆိုမြန်မာနိုင်ငံလိုဟောဖို့နော်အင်္ဂလိပ်ပြောတဲ့နိုင်ငံတွေဆိုအင်္ဂလိပ်လိုဟောကြတယ်မလေးစကားမလေးယူနိုင်ငံညီမလေးရှားဆိုစကားပြောအဲ့ဒါမှလာတဲ့လူတွေကနားလည်မှာပေါ့အခုကဟာလာအဒီရှေ့ဆောင်ကလည်းအာရဗီမှာတတ်တဲ့ခေါတူဖတ်နေတာလေ နာမလေးအောက်ကထိုင်နေတဲ့လူတွေလည်းအိတ်ငိုက်ဆိုတော့နေပေါင်းလဲကြားလာပြီဆူဘဟန်နောလဟိုချို့လူလူတွေများဆိုလို့ရှိရင်ဝင်းမွေးတဲ့အချိန်နေပြီးတော့နာဝုဇူဘီလာတေးတာတော့တာခုတ္တဘာကိုနာမလေးခဲ့ဥနာဝုဇူဘီလာเนาะအဲ့တော့ခုတ္တဘာနာနာတော်မေကျွန်တော်တို့ဘာသာစကားနဲ့ဟောတဲ့နေဘာဖြစ်လို့ဆိုတော့ဆိုလို့ရှိရင်အဲ့ဒီခုတ္တဘာမိန်ခွန်းစကားထဲမှာအရေးကြီးတဲ့ကျွန်တော်တို့ ਨੇ တတ်ဆိုင်တဲ့ကုရန်ကျွန်တော်မျိုးအမိန်တော်ရှင်အမိန်တော်တမန်နမဆလ္လာလာဟူအလัยဟီဝါဆလမ်ရီဟာဒီသိုကိုယ့်ရဲ့ဘဝနဲ့တတ်ဆိုင်တဲ့ အလောရှိမအမိန်တော်တွေကိုနားလေတဘောပေါ့နေ့တွေ့ချင့်တုံးဘုအီမာမ်ရှီဆောင်ကဒီဟောကြာရတာလေအဲ့တော့သူလဲနားမလဲနားတောင်းလေလို့နားမလဲဆိုလို့ရှိရင်ဘာအကျိုးရှိမှာလဲနာဦးဇူဘီလ္လနော်အဲ့ဒါမန်ကန်ဘုဒါကျွန်တော်ပြုပြရမယ်အချက်တစ်ချက်ဖြစ်တယ်အဲ့တော့ဆက်လက်ပြီးတော့ကြည့်ကြအောင်ကျွန်တော်မေးခွန်းနံပါတ်2ကဆေ so ာလတ်တူရီဒ်ဦးပီယုနုနဲ့ပတ်သက်ပြီးတော့တမန်နမေဆောလလာဟူအလိုင်းဝဆလမ်မေဆွန်းနာလမ်းစဉ်၃ခုကိုဖော်ပြပါတမန်နမေဆောလလာဟူအလိုင်းဝဆလမ်မေအဲလမ်းစဉ်၃ခုဖော်ပြမြင် now so မိခ <speaking> ုံးလေ <speaking> in းကအင် <né> းဒ <swear> <speaking> ီမှာတမန်တော်မြတ်ဆလ္လာလောဟူအလัยဟီဝဆလ္လာမကတမပီးခဲ့တယ်ဒီတရားတော်ပြည့်တတ်မှတ်ပြီးခဲ့တယ်ချက်နှစ်ချက်နှစ်ခုပေါ့ပြပါဟင်ချက်နှစ်ခုကျွန်တော်ပေါ့ပြမယ်เนาะကျွန်တော်ລະခုနသင်ခန်းစာမှာလေ့လာခဲ့ကြရတယ်အ ల్ ဟမ်ဒူလ illah အဲ့တော့အယ်အ ል عيد အ ል عيد ဘယ်လိုရှိမလဲဆိုကျွန်တော်ဣ슬မ်တာနာမှာဒီ၃ရက်ရှိပါတယ်เนาะ၃ရက်အယ်ရာမူးဂျူးမအာ အင်း na يوم الجمعة يوم عيدين ဆိုပြီးတော့တမန်တော်မကမိန်တော်မူခဲ့တဲ့မုတ်ချဂျုံအတိုင်း ਈ နေ့ဖြစ်တယ်ကျွန်တို့အတွက်အပတ်စဉ် ਈ နေ့ပဲဂျုံမှာကပြီးတော့အနှစ်စဉ်နဲ့ရည်အီ दुल အဇ်ဟာဇူလ်ဟီဂျာလဆေနဲ့အီ दुल ဖစ်ထရီရမဇာနမ်ရဲ့ဂျီပီဒါနဲ့ရှဝါလရဲ့နေ့ကျွန်တို့အတွက်အီ दुल ဖစ်ထရီဖြစ်တယ်အဲ့တော့ကျွန်တို့အတွက်နေ့စဉ်ဟဲ့အပတ်စဉ်တည့်ရနေ့နဲ့နေ့စဉ်နေ့အသုံးရပါတော့နော်တော့ ਈ နေ့ရှိတယ်အဲ့ဒါမှလွဲပြီးဂျန်တဲ့ကျွန်တော်တို့ကပါမ ਈ နေ့မရှိတော့ဘူး والله سبحانه وتعالى اعلم وصلى اللهم على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته